မင်္ဂလာပါခင်ဗျာမော်အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရာလောကဇာတ်လမ်းကတော့စာရေးသူကိုဖြိုးကြိုက်လည်းရဲ့ရှင်တေဝလိကိုကြောက်တဲ့နဂနက်ဘရင်ဆိုတဲ့ပရာလောကဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကိုမြင့်ဦးနဲ့မဝင်းအီတို့ကကြံတော့ရွာမှာနေထိုင်ကြတဲ့စင်ရဲသားဇနီးမောင်နှံဖြစ်တယ်အိမ်အောင်သက်တနည်းကျော်ကန်ရှိလာတဲ့ခါမှာတော့မဝင်းအီမှာကိုဝင်ရှိလာတယ်သားသမီးရတာမှဖြစ်တာကြောင့်ကိုမြင့်ဦးနဲ့မဝင်းအီတို့အရန်ကိုပျော်ရွှင်နေကြတယ်။ဒီလိုနဲ့ကိုလာကျော်လို့ဆယ်လပြည့်မြောက်ပြီညမှာမဝင်းအီတယောက်ပိုင်းလာတယ်။ဒါကြောင့်ကိုမြင့်ဦးလည်းရွာထဲကလက်သေးတော်ပုကိုအပြေးလွှားတွားရောက်ခေါ်ဆောင်နေ။တော်ပုရောက်ရှိလာတဲ့ခါမှာတော့မဝင်းအီကိုစမ်းသက်ကြည့်ပြီးတော့ကိုမြင့်ဦးကိုလိုအပ်တာတွေမှကြကမဝင်းအီကိုအိတ်ခမ်းတွင်းကိုထည့်ပြီးတော့ကလေးမိဖွားဖို့ပြင်ဆင်နေ။အိမ်နီးနားချင်းတွေကလည်းမဝင်းရဲ့ဘိုင်းနာလာကိုသိရှိတာကြောင့်ရောက်ရှိလာပြီးတော့အမျိုးသမီးတွေကအခန်းထဲကိုဝင်ပြီးတော့လက်သေးတော်ဖို့ကိုကိုညီပေးကြတယ်။ယောက်ျားတွေကအင်းရှိခန်းမှာထိုင်ကစကားပြောဆုံးနေကြတယ်။ကိုမြင့်ဦးနဲ့အင်းရှိမှာအင်္ဂုလိမာလာတော်တော်ကြီးကိုရွတ်ဆုံနေတဲ့အချိန်မှာပဲရွှေရွှေဆိုတဲ့မွေတုံတန်းကိုကြားလိုက်ရတာကြောင့်အိမ်ပေါ်ဝကနေထွက်ကြည့်ရာအရန်ကိုထူးဆန်းလာတဲ့မြင်ကွင်းကြောင့်ကိုမြင့်ဦးထိတ်လန့်တောင်းလို့သွားတယ်။သူမြင်တွေ့လိုက်ရတာကညလာရောက်ရေးရအောင်ပါအနဲ့ရောင်ခြေခွန်နေတဲ့မွေကြီးတကောင်ရောက်ရှိနေပြီးတော့အိမ်ဘက်ကိုကြီးကတောင်းနေတယ်မွေကြီးကလူကြီးလက်မောင်းတတကန်ရှိပြီးတော့ဥကောင်းမှာအမောက်လိုရာတစ်ခုပါတယ်မွေတုံတန်းကအတန်ရှင်မဟုတ်ပဲနဲ့အတန်တူတူပြပြဖြစ်တာကြောင့်အဲ့ဒီမွေကြီးကအစိတ်ပြင်းထန်တဲ့မွေဆိုးဖြစ်ကြောင်းကိုမြင့်ဦးသိရှိရတယ်စကားပြောဆုံနေကြတဲ့အိမ်ကြီးချင်းမျိုးသားတွေကလည်းမွေကြီးကိုမြင်တွေ့ရတာကြောင့်အာအတင်းနေကြတော့အဲ့ချိန်မှာပဲဥဝဲဆိုတဲ့ခလင်းကိုတန်ထွက်ပေါ်လာတယ်။မွေးပြီတော့မွေးပြီမင်းကလေးတော့ဖြူဖြူဖွဖွနဲ့ချစ်စရာကြီး။ခလင်းကိုတန်နဲ့တူဒေါ်ပူရဲ့တန်ကြောင့်မဝင်းကတမီးဦးလေးကိုမွေးဖွားလိုက်ပြီဖြစ်ကြောင်းကိုမြင့်ဦးသိလိုက်တယ်။မွေးကြီးကလည်းခလင်းကိုတန်ကြားပစီကိုဦးကောင်းထောင်ကြည့်ပြီးခဏကြာတဲ့အခါအိမ်ဘေးကထွက်သွားပြီးတော့ညအမောင်ကိုတော်ဝင်ပြောက်ခွက်သွားတယ်။ကိုမြင့်ဦးနဲ့မဝင်းတို့ကတမီးဦးလေးကိုရရှိတာကြောင့်အရန်ကိုပျော်ရွှင်နေကြတယ်။ချစ်စရာကောင်းလာတဲ့တမီးလေးကိုယမင်းလို့နာမည်ပေးလိုက်တယ်။ယမင်းလေးကမွေးစားကလေးကအရန်ကိုအိပ်စေပြီးတော့အငိုရင်နေတယ်။ယမင်းကိုမွေးဖွားပေးချိန်ကစပြီးတော့ကိုမြင့်ဦးနဲ့မဝင်းအီတို့ကအလောက်ကန်နေဆင်းပြလာပြီးတော့စီးပွားရေးပြည်လည်လာတယ်။ယမင်းလေးရဲ့တက်တနေ့ခန့်ကိုရောက်တဲ့ခါမှာတော့ရွာဦးကျောင်းဆရာတော်ကအနေရကင်းမှုအတွက်ရှင်တေဝူလိရုပ်ထုလေးကိုပေးတာကြောင့်ကိုမြင့်ဦးလည်းရှင်တေဝူလိရုပ်ထုလေးကိုကျုပ်ငလေးတစ်ခုနဲ့ထည့်ပြီးတော့ယမင်းလေးရဲ့လက်ဘေးမှာဆွဲပေးလိုက်တယ်။ဒီလိုနဲ့ကြောင်းလေးရမယ့်အရွယ်ကိုရောက်လာတဲ့အခါရွာကမူလာတဲ့ကြောင်းမှာပဲကြောင်းထားတယ်။ယမင်းလေးကလိမ္မာရေးချရှိပြီးစားတော်လာကြောင့်ဆရာဆရာမတွေကချစ်ခင်ကြတယ်။တနေ့နေ့လယ်မုံစားသင်းချိန်မှာကြောင်းတူတက်နေတဲ့နိုင်ဝင်းဆိုတဲ့ကောင်လေးကယမင်းလေးကိုစားနပ်တော်ကြောင့်ယမင်းလေးအရန်ကိုစိတ်ဆုပ်သွားတယ်။ငါကိုမစားနဲ့လို့နင်းကိုပြောတာမကြဘူးလားဟမ်မွေးကြိုက်တယ်မဲ့ကောင်အဲ့လိုဒေါသတစ်ချိန်နဲ့ပြောဆိုရဲအဲ့ဒီခါမှာနိုင်ဝင်းနဲ့ယမင်းရဲ့ဒေါသထွက်နေပုံကိုကြည့်ပြီးတော့ဆက်ပြီးမစားနိုင်ရတော့ပဲတခြားခရီးနဲ့တွားရောက်ပြီးစောကစားရဲအဲ့လိုပြပြသွားပြီးခဏကြာမှတော့အာမွေးကြီးကဲကြပါဦးကဲကြပါဦးမွေးကြီးနိုင်ဝင်းကိုကြိုက်သွားပြီးပြတော့ကလေးတွေရဲ့အော်ဟိတ်တန်တွေကြောင့်ကျောင်းထဲကဆရာဆရာမတွေပြေးထွက်လာတယ်ဟဲ့ကလေးတွေဘာဖြစ်နေကြတာလဲဟိုဟိုကျောင်းနောက်ဘက်မှာတားတော့ကစားနေတာချုံမိုထဲကမွေကြီးတကောင်ထွက်လာပြီးတော့နိုင်ဝင်းကိုကြိုက်သွားတယ်ဆရာကျောင်းသားလေးရဲ့စကားကြောင့်ဆရာဆရာမတွေလည်းကျောင်းနောက်ကိုသွားကြည့်တဲ့အခါလဲကျနေတဲ့နိုင်ဝင်းကိုတွေ့ရတာကြောင့်အပြေးလွှားသွားကြည့်တဲ့အခါနိုင်ဝင်းကချီမက်စီနာမှာအဆွေရနှစ်ပေါက်နဲ့တကိုယ်လုံးပြာနှံ့ပြီးတော့တိတ်ဆုံးနေတာကိုတွေ့ရတယ်ဒီလိုဖြစ်ပျက်တွေကြောင့်တချို့ကယမင်းကျင်းစာတိုက်တာကြောင့်တိတ်ဆုံးရခြင်းဖြစ်တယ်လို့ထင်ကြီးပေးကြပါမယ်တချို့ကမယုံကြည်ကြပဲနဲ့တိုက်ဆိုင်မှုသာဖြစ်တယ်လို့ဆိုရင်ယမင်းအသက်ရှင်းနေခန့်ကိုရောက်တဲ့အခါတနေ့မှယမင်းမုန်းဆိုင်ကမုန်းဝင်လာပြီးပြန်လာရလမ်းမှာအရက်သမားတင်ထုံးနဲ့ဆုံနေတင်ထုံးကအရက်မိုးရင်တရင်တရင်နဲ့ရှောက်လာပြီးတော့ဟဲ့ကောင်မလေးနင်းလက်ထဲကမုန်းတုတ်တွေငါ့ကိုပေးစမ်းငါအရက်နဲ့မြည်မလို့ဘာလို့ပေးရမလဲမပေးနိုင်ပါဘူးဟာဒီကောင်မလေးနာကျင်နေတာလားပေးဆိုပေးစမ်းကဲဟာတင်ထုံးကပြောပြောဆိုနေယမင်းရဲ့လက်ထဲကမုန်းတုတ်ကိုလွတ်ယူပြီးတော့တုံးလှဲကထွက်သွားတယ်။မြေပြင်မှာလဲကျသွားတာကြောင့်
ရမဲအရန်ကိုနာကျင်သွားပြီးတော့ဒေါသထလာကရတမားတိန်ထုံးရဲ့ကြောပင်ကိုမီဝဝင်တောက်ပြီးတော့စိုက်ကြည့်တယ်။ငါ့ကိုအနိုင်ကျင်းတဲ့ရတမားမွေးကြိုက်ပြီးသေးပါစေ။အဲဒီမှာပဲအရတမားတိန်ထုံးတယောက်ရွာပြင်တောဆန္ဒမှာမွေးကြိုက်ခံရပြီးတော့တိတ်ဆောင်းသွားတယ်။ဒီကမှာတော့ရွာသားတွေကရမဲစိတ်ဆိုးဒေါသထွက်ပြီးပြောလိုက်တဲ့စကားကြောင့်လူနှစ်ယောက်အသက်ဆုံးရှုံးကြရတာတိုက်ဆိုင်မှုမဟုတ်တော့ဘဲနဲ့ရမဲကနှုတ်ဆီးတယ်။စုံးပညာတက်တယ်လို့ယုံကြည်သွားပြီးတော့အနိုင်မကျင့်ရဲမဆမနောက်ရဲတော့ဘူး။ဒီလိုနဲ့ရမင်းတယောက်အပြိုအရွယ်ရောက်တဲ့ခါမှာကြံတော်ရွာရဲ့အလှဆုံးကုန်းနိုင်ကံအပြိုချမလေးဖြစ်လာတယ်။ဒေါ်သူဖြစ်ပေမဲ့ဖြူဝင်းတဲ့သားကြီးနတ်မောင်ရှည်လျားတဲ့ဆနေရီအချိုးစားလှပတဲ့ခောက်ခနာချစ်စပွဲကောင်းတဲ့မျက်နှာနဲ့သူမလားကကြံတော်ရွာသားတွေမကအနီးနားရွာတွေကိုတောင်ဂုံတင်မှုပြနေ။ဒါပေမဲ့ကြံတော်ရွာနဲ့အနီးပါရွာတွေကကာလာသားတွေရမင်းရဲ့နားကိုမကယ်ရကြဘူး။အကြောင်းကသူမစိတ်ဆိုးဒေါသထွက်ပြီးချင်းဆိုလိုက်တာတခုတ်ခုတ်ဖြစ်သွားကြတယ်။အဲ့ဒီပြင်အရေးစုံမွေချီးဆိုလာကြတဲ့ကာလာတာတချို့ကရမင်းကိုချီးဆိုပြီးတဲ့ညဘက်မှာပဲအိမ်မက်ထဲမှာအရန်ကြီးမာတဲ့အနဲ့ရောင်နဂါးကြီးတကောင်လိုက်ပြီးကြိုက်တာကြောင့်တေပြေးရှင်ပြီးပြရတယ်။အိမ်မက်ကလန်နိုးတဲ့ခါမှာလဲအပြင်မှာအမှန်တကယ်ဖြစ်ပြသွားတယ်လို့ကျွေးတွေဆူရွှဲပြီးတော့အရန်ကိုမောပန်းနေရတယ်။ဒါကြောင့်ပဲရှေ့ဆက်မတွေးရတော့ပဲနဲ့ရှောင်ဖဲသွားကြတယ်။ပင်လယ်သမုဒ္ဒရာရဲ့အရန်ကိုနှက်ဆိုင်လာတဲ့ရေအောက်တနေရာမှာပုံတရံမျိုးစုံအယောင်ဆင်းမျိုးစုံနဲ့နန်းတော်လိုအဆောက်တခုရှိတယ်။အဲ့ဒီအဆောက်ကဘောကားဝတီနဂါးတိုင်းပြီမှာရှိတဲ့နဂါးတွေစံပြော်ရာနန်းပြတ်တ်တွေဖြစ်ပြီးတော့နေထိုင်တဲ့နဂါးတွေရဲ့တကိုးအချိန်မှာပေါ်မှုတည်ပြီးတော့ပုံတရံနဲ့အယောင်ဆင်းတွေကွဲပြားနေကြတယ်။တာမန်တကိုးရှိတဲ့နဂါးတွေကကြေးအောင်နန်းတော်အတန်ငယ်တကိုးရှိတဲ့နဂါးကငွေအောင်နန်းတော်အရန်ကိုတကိုးကြီးတဲ့နဂါးတွေကတော့ရွှေရောင်နန်းတော်တွေနဲ့စံမြန်းနေထိုင်ကြတယ်။အဲ့ဒီနန်းတော်ကြီးရဲ့လဲမှာအရန်ကိုခန္ဓာထည့်ရပြီးတော့ရွှေရောင်နဲ့တဖိတ်ဖိတ်တောင်းနေတဲ့နန်းတော်ကြီးတခုရှိတယ်။အဲ့ဒီနန်းတော်ကြီးကအရန်ကိုတကူကြည့်လာတဲ့နတ်နဂါးအနယ်ဝင်နဂါးနဲ့ဘယင်ကြီးနာဂသိန်းသာဆံမင်းရနန်းတော်ကြီးဖြစ်တယ်။နာဂသိန်းသာဘယင်ကြီးကအရန်ကိုတကူကြည့်တယ်လို့နဂါးနဲ့တွေကိုအုပ်ချုပ်တဲ့ဘယင်လည်းဖြစ်တာကြောင့်အမျက်တော်သားမှန်မာနာကြည့်လာပြီးတော့နဂါးမိဖုရားတွေလည်းများပြားရှိတယ်။နဂါးနဲ့ဘယင်ကြီးနာဂသိန်းသာကနန်းတော်ထဲမှာရှိတဲ့ပလင်ကြီးပေါ်မှာဆံမြက်နေပြီးတော့အတိတ်ကဖြစ်ရတွေကိုပြန်လည်မြင်အောင်လာတယ်။နာဂသိန်းသာနဂနကြီးရဲ့အရှင်သခင်ဖြစ်တာကြောင့်နဂါမိဖုရားများစွာရှိတဲ့နေ့ကနေမိဖုရားဒေဝီကိုအချစ်ဆုံးဖြစ်တယ်။ဒါကြောင့်အဆဆရရအလိုလိုက်ကြိုက်ဆောင်တယ်။အဲဒီကတခြားနဂါမိဖုရားတွေကမကျေနပ်ကြပဲမနာလို့မုန်းတီးခြင်းတွေဖြစ်လာတယ်။ဒါကြောင့်ပဲမိဖုရားဒေဝီကနဂါးပြည်မှာမပြောပိုက်တော့ဘဲနဲ့လူပြည်သွားဖို့အတွက်နာဂသိန်းသာနဂါးမိထံမှာတောင်းဆိုတယ်။နှမတော်နဂါးပြည်မှာမပြောပိုက်တော့တာဒါကြောင့်လူပြည်ကိုတောင်းခွင့်ပြုပါမောင်းတော်။ဘယ်လိုဖြစ်နိုင်မှလဲနှမတော်လူပြည်လူရွာဆိုတာရှုပ်ထွေးပူလီလာတယ်။နောက်ပြီးတော့နှမတော်ကလူပြည်မှာပြောပိုက်ပြီးမောင်းတော်ကိုမေးတော်မှဖြင့်မောင်းတော်ရင်ကျူးရကြဲကွယ်မသွားချင်မှလဲနှမတော်ဟောဒီနဂါးတိုင်းပြည်မှာပဲမောင်တော်နဲ့ပျော်ပျော်ရွှင်ရွှင်ခန်းစားနေပါ။အိုးမလွန်မုန်းတိစိတ်တွေရှိနေကြတဲ့မောင်တော်ရဲ့မိဖုရားတွေကြာမှနေရတာနှမတော်မပြောပိုက်တော့ဘူး။နောက်ပြီးတော့လူပြည်လူရသွားပြီးတော့ကုသိုလ်ကောင်းမှုတွေလည်းပြုလုပ်ချင်တယ်။နှမတော်ကိုတကယ်ချစ်တယ်ဆိုရင်တော့ခွင့်ပြုပေးပါနှမတော်။ခတ်လိုက်တာနှမတော်ရဲ့နှမတော်ကိုစိတ်လည်းမချဘူးပြီးတော့နှမတော်မရှိရင်မောင်တော်လည်းနေတတ်မှာမဟုတ်ဘူး။မောင်တော်ကလည်းနှမတော်ကလူပြေကိုခဏပဲလဲသွားမှာလူပြေကတတန်းကနှမတော်တို့ရဲ့ဘောကဝတီနဂါးပြေကနဂါးတတ်နေဆိုရင်ဘာချမမှတ်လို့လဲနှမတော်ကိုတကယ်မချစ်လို့သာမောင်တော်ကခွင့်မပြုတာပြောဆိုပြီးတော့ငိုတယ်မငိုပါနဲ့နှမတော်လူပြေကိုတော်ရမှနှမတော်စိတ်ချမ်းသာမယ်ဆိုရင်တော့မောင်တော်ခွင့်ပြုမယ်ဒါပေမဲ့မောင်တော်ကိုဂရီပေးရမယ်ဘာဂရီလဲမောင်တော်လူပြေကိုရောက်ပြီးအရွယ်ရောက်တဲ့အခါချစ်တူရေးစားမထားရဘူးကောင်းပါပြီမောင်တော်မောင်တော်တောင်းတဲ့ဂရိကိုနှမတော်ပေးနိုင်ပါလေနှမတော်လူပြေကိုရောက်ရင်ကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့မောင်တော်ကိုလည်းအမျှတန်းပေးပေးပါမယ်ကောင်းပြီနှမတော်ပြီးခဲ့တဲ့ဂရိမတီးခဲ့ရင်တော့နှခဲပြေကိုချက်ချင်းမပြန်ခေါ်မယ်လူပြေမှာလူတို့အသက်24နှစ်ထိနေခွင့်ပြုမယ်လူပြေကိုရောက်တဲ့အခါချင်းချင်းတတနေနိုင်အောင်လို့မောင်တော်မားစားပေးမယ်နှမတော်ကိုတရိယာချင်းဒီမှာလူပြေကိုလိုက်လာပြီးတော့နှမတော်ကိုစောင့်ရှောက်ပေးမယ်။တကယ်နော်ပျော်လိုက်တာမောင်တော်ရဲ့
ဒေဝီလည်းမောင်နှံနာကတင်နာရှင်ပြန်ကြီးကလူပြည်ကိုတွားခွင့်ပြုတာကြောင့်အယံကိုပျောက်ရှင်သွားတယ်။အတိတ်ကအကြောင်းတွေကိုပြန်လဲစဉ်းစားနေမိတဲ့နာကရာစာမျက်နှာကအဆွေတွေရှက်တန်းနေတယ်။မိဖုရားဒေဝီကိုချင်းမြတ်နှုတ်တာကြောင့်သူမရဲ့စိတ်ဆန္ဒတိုင်းလူပြည်ကိုတွားခွင့်ပြုလိုက်ရပေမဲ့စိတ်မချနိုင်ဘူး။ဒါကြောင့်လူပြည်ရောက်နေတဲ့ဒေဝီတစ်ဖြစ်လဲရမင်းရှိရာကိုမှကြာခဏတွားရောက်ပြီးတော့ဆောင်းလျှောက်ပေးခဲ့တယ်။ရမင်းအသက်တစ်နှစ်ခန့်ကိုရောက်ရှိချိန်မှာဖခင်ဖြစ်သူကရှင်တေဝလိရုပ်ထုငယ်ကိုကြုတ်ထဲထည့်ပြီးတော့ယမင်းရဲ့လက်ဘေးမှာဆွဲပေးလိုက်တာကြောင့်နာဂရာစာယမင်းနီးကိုကတ်လို့မရဘူးအနီးနားကိုကတ်လိုက်တိုင်းအယံကိုပူလောင်လှတဲ့ပူလောင်မှုကိုခံစားရတာကြောင့်အဝေးကသာငေးကြည့်ပြီးတော့ဆောင်းလျှောက်ရတယ်တကူကြည့်တဲ့ပြင်ငကနတ်ပရင်လည်းဖြစ်တာကြောင့်မာမာနအမျက်ဒေါသလည်းကြီးတယ်ယမင်းကိုအနိုင်ကျင့်စော်ကားသူတွေကိုအသက်တိတ်ဆုံးတဲ့အထိရံမှုတယ်ယမင်းအပြုတ်ရွယ်ကိုရောက်ရှိချိန်မှာလည်းယမင်းကိုချစ်ကြိုက်သူတွေပူပန်ကြသူတွေကိုကြောက်လန့်အောင်တတိပေးတားမြစ်ခဲ့တယ်တနေ့မှာတော့ကြံတော်ရွာရဲ့အလူပွဲတစ်ခုကိုသွားဖို့ရေချိုးအလှပြင်ပြီးဟဝဲစားတဲ့ဝစ်စနဲ့ကမိခင်ကြီးမဝင်းအေးကယမင်းကိုရွှေလက်ဆိုးရွှေလက်ကရှေးဆွဲကြိုးတွေကိုဝစ်ဆင်ပေးတယ်။ဝစ်ဆင်ပြီးမှန်ရှိကိုသွားပြီးကြည့်လိုက်ချိန်မှာသူမလဲတိုင်းပေါ်မှာရွှေဆွဲကြိုးပြင်ငယ်စဉ်ကလေးကဆွဲထားတဲ့ရှင်တိပုလိရုပ်ထုပါရှိတယ်။ကြိုးလေးကရှုံ့နေရထင်ပြီးတော့အလူပွဲကပြန်လာတဲ့အခါမှာပြန်လဲဆွဲတော့မယ်လို့တွေးပြီးတော့ကြိုးလေးကိုဖြုတ်ကတိုင်ထားလိုက်ပြီးတော့အလူပွဲစီကိုထွက်ခွာသွားတယ်။အလှပွဲကပြန်လာတဲ့အခါမှာလေရှင်တေဝလိရုတ်ထုပါတဲ့ကျိုးလေးကိုပြန်ပြီးမဝေးဖြစ်ပဲနဲ့မယောနေတယ်။လက်ညမှာတော့အယံကိုထူးဆန်းတဲ့အိမ်မက်တစ်ခုကိုရမင်းမြင်မှတ်တယ်။အိမ်မက်ထဲမှာသူမရောက်ရှိနေတာကပင်လေကန်ဆက်တဲ့နေရာ။အပြောကျေလာတဲ့ပင်လေရေပင်ပြာကြီးကလှိုင်းချက်ခတ်တွေနဲ့တာယာနေတာကိုရမင်းငင်းနေတဲ့အချိန်မှာပဲဟုံးဘွမ်းဆိုတဲ့တနေတူသူမနေထိုင်ရနေရေပင်ထဲကရေတွေလှုပ်ရှားတဲ့ကိုကြားလိုက်ရတာကြောင့်လှန့်ကြည့်လိုက်ရ။မြင်လိုက်ရတဲ့မြင်ကွင်းကြောင့်အယံကိုအံ့ဩပြီးတော့အာမေဒိတ်တန်အောင်ထွက်သွားတယ်။လှုပ်ရှားနေတဲ့ရေပြင်ထဲကနေယောက်ျားပြုတ်တယောက်ပေါ်လာတယ်။ယောက်ျားပြုတ်ကအနက်ရောင်ရှစ်ခေဝက်စားကိုဝတ်ဆင်လာပြီးတော့ခေါင်းမှလည်းကြောက်မြင့်ရင်နာစီချထားတဲ့နဂါးပုံပေါင်းခေါင်းဆောင်ကိုစောင်းထားတယ်။ရမင်းတယောက်တအံ့တော်နဲ့ငဲကြည့်နေတော့မှယောက်ျားပြုတ်ကရေထဲကတက်လာပြီးတော့သူ့မနှီးကိုရောက်ရှိလာတယ်။ရေထဲကတက်လာပေမဲ့ယောက်ျားပြုတ်ခန္ဓာကိုယ်နဲ့အဝတ်စားတွေကရေဆိုးရွှဲနေခြင်းမရှိဘူး။ရှင်ဘာတို့လဲနှမတော်လေးကမောင်တော်ကိုမှတ်မိတော့ဘူးလားအင်းလေဘဝတွေကချားကုန်ပြီဘယ်မှတ်မိတော့မလဲဒါကြောင့်နှမတော်လေးကိုမောင်တော်နဲ့အရင်ဘဝကဆံမြင်ခဲ့တဲ့နန်းတော်ကြီးစီကိုခေါ်သွားမယ်ဒါလားယောက်ျားမျိုးကပြောပြောဆိုဆိုနဲ့ယမင်းရဲ့လက်ကိုဆွဲပြီးတော့ရေထဲကိုဆင်းသွားတယ်ယမင်းကယောက်ျားမျိုးရဲ့ခေါ်ဆောင်အောင်ကိုစိတ်ညှို့ခံထားတယ်လို့ပဲမငင်းဆန်နိုင်ပဲလိုက်ပါသွားတယ်အယံကိုထူးဆန်းတာကရေထဲကိုဆင်းသွားပြီပဲသူတို့ရဲ့ကိုယ်ခန္ဓာနဲ့ဝေစားတွေကိုရေဆိုးခြင်းမရှိတယ်လို့ရေအောက်ကငိုရှုပ်ထားတဲ့ခါမှလည်းရေမိုးခြင်းမရှိပဲနဲ့အသက်ရှူလို့ရတယ်။တဖြည်းဖြည်းနဲ့ပင်လယ်ရေအောက်နဲ့ဆိုင်လာတဲ့တနေရာကိုရောက်တဲ့အခါရမင်းမြင်တွေ့လိုက်ရတာကရှေးခေကနန်းတော်ကြီးတို့ဆုတ်လွင့်မှုခြုံနေတဲ့ကစားဆင်ထားတဲ့အဆောက်အဦတွေ။အဲ့ဒီအဆောက်အဦတွေချမှာအခြေဝန်ခန္ဓာထဲဝမှုတွေမတူကြသလိုအယောင်တွေကလည်းတချို့ကကြေးအောင်တချို့ကငွေအောင်တချို့ကရွှေအောင်စားတဲ့ဖြင့်ကိုယ်ပြနေတယ်။ယမင်းကအံ့ဩစွာနဲ့ငေးကြိတ်နေကနေဒီနေရာဒီဒေသနဲ့အစာအုပ်တွေစိတ်ထဲမှာယဉ်နိကျောင်းဝင်တယ်လို့ခံစားရတယ်။အဲဒီချိန်မှာပဲရွှေအောင်တဖိတ်ဖိတ်တောက်ပနေတဲ့အစာအုပ်တစ်ခုရှိကိုရောက်လာတယ်။ယောက်ျားပြုတ်ကယမင်းကိုအဲ့ဒီအစာအုပ်တွေကိုခေါ်သွားတယ်။အစာအုပ်ကမှအဖြစ်မှလည်းလှပနေတယ်လို့အထဲမှာလည်းအယံကိုခံနာတယ်။အစာအုပ်ကြီးရဲ့အလဲမှာအဖိုးနှက်ကထိုက်တန်တဲ့ကြောက်တန်ဗရံများတွေနဲ့စေးချထားတဲ့ပလင်ကြီးတစ်ခုကိုတွေ့ရတယ်ဒီပလင်ကြီးကိုမမှတ်မိတော့ဘူးလားနှမတော်အရင်ကမောင်တော်တိုင်းနှမတော်တို့အတူတူထိုင်နေကြပလင်ကြီးယောက်ျားမျိုးစကားကြောင့်ပလင်ကြီးကိုတခြားကြည့်တယ်ရခင်ကမြင်တွေ့ခဲ့တယ်လို့ခံစားပေမဲ့ဘယ်အချိန်တုန်းကဆိုတာစဉ်းစားလို့မရဘူးအင်းလေဘောအားချားတော့နှမတော်မေးသွားပြီပေါ့ဒါကြောင့်နှမတော်မှတ်မိတော့အခွင့်ရတော့ခေါ်ပြတာမောင်တော်ကဘောကားဝရီနဂါပြီကနဂနတ်ဘရင်နာဂရာစာပဲနှမတော်ကမောင်တော်ရဲ့မိဖုရားလေးလူပြည်ကိုတွားခြင်းနဲ့လို့ပူဇော်လုံးလို့ခွင့်ပြုပေးလိုက်ရတာနှမတော်ကိုလူပြည်မှာနေခွင့်ပြုထားတဲ့အတက်ကလည်းတိတ်မလို့တော့ဘူးအသက်ပြင်းတော့ဟောဒီနဂါပြီကိုပြန်ခေါ်တော့မယ်မောင်တော်နှမတော်ကိုလွှမ်းလာပြီကျမအဲ့ရတယ်မသိဘူးကျမမိဘတွေမျှော်နေတော့မယ်ကျမကိုအိမ်ပြန်ပို့ပေးပါကောင်းပြီအခုနှမတော်ကိုအိမ်ပြန်ပို့ပေးမယ်
အသက်24ပြည့်တဲ့နေ့ကျရင်တော့အဖေပြန်ခေါ်တော့မှာဟင်းမလိုက်ဘူးနော်မလိုက်ဘူးရင်မင်းတယောက်អော်ဟစ်ပြီးတော့လန့်လို့လာတယ်အိမ်မက်လို့ဆိုပေမဲ့အပြင်းမတကယ်ဖြစ်တယ်လို့ခံစားနေရတယ်ဒါကြောင့်နောက်တစ်နေ့မနက်မှာတော့မိဘတွေကိုပြောပြတယ်အဲ့ဒီခါကိုမြင့်ဦးနဲ့မဝင်းအေတို့ကအရန်ကိုစိုးရင်သွားကြပြီးတော့နီးစပ်ရဆရာလေးနဲ့ကုသကြပြီးမဲ့အကြောင်းမထုတ်ဘူးဒါကြောင့်စိတ်ဆင်းရဲတော့ကရောက်နေတယ်ဒီချိန်မှာပဲမိတ်ဆွေတို့ရဲ့လမ်းညွှန်မှုကြောင့်ဆရာနေသွေးစီကိုရောက်လာတယ်ဆရာနေသွေးကအသက်30ကျော်ခန့်ရှိပြီးတော့ရွှေစောအိဆာတရာမဟေဒီစီခိုင်းဝင်တူဖြစ်တယ်ကိုမြင့်ဦးနဲ့မဝေးတို့ကယမင်းရဲ့အကြောင်းကိုဆရာနေသွေးကိုပြောပြတယ်ဆရာနေသွေးကတေချာနားထောင်ပြီးတဲ့နောက်ဖះရှင်ကိုစီမီပန်းရေချမ်းတွေကတ်လုပ်ပြီးတော့ဖះရှင်ကိုရယ်ပြီးတော့ယမင်းရဲ့အသက်ခန္ဓာကိုအနှံ့ခံပြီးတော့စတင်ကုသရယ်ကဲဟောဒီကဗုဒ္ဓဖုသမီးကိုလိုင်းနှောက်ရှင်းနေတဲ့သူအခုချက်ချင်းဆရာရှင်ကိုရောက်လာခဲ့စမ်းဖះငါဆိုမိတ်အထက်ဆရာကြီးရဲ့မိတ်ငါဆရာရဲ့မိတ်ဆရာနေသေးကအမိန့်ပြန်ပြီးခေါ်လိုက်ပေမဲ့အတန်ကြာတဲ့အထိရောက်မလာဒါကြောင့်ဩသင်ကအာခံနေပါဟုတ်လားကဲဆိုင်ရကဆွဲခေါ်ခဲ့စမ်းကျိုးပိုင်ကကျုံနဲ့တုတ်ပြီးတော့ငါဆရာရှိကိုအရောက်ခေါ်ခဲ့ဒီခါမှာတော့ချက်ချင်းရောက်မလာပြန်ဘူးဒီခါယမင်းကိုနှောက်ရှက်နေသူကကမာစရိတကိုကြီးမားလှတာကြောင့်ကျိုးပိုင်ချိန်မှန်တွေကခေါ်လို့မရကြောင်းကိုရှင်းပြသွားတယ်။အော်တင့်ရဆွမ်းကလည်းမသေးဘူးပဲကဲကျိုးပိုင်ကနှောက်ရှက်သူထက်ဖုံးတကိုဆယ်စားပို့ကြည့်ပြီးတော့ငါဆရာရှိကိုအရောက်ခေါ်ခဲ့စမ်းအထက်ဆရာကြီးတဲ့မိတ်ငါဆရာရဲ့မိတ်အဲ့လိုအမိန့်ပြန်လိုက်ပြီးခဏချတဲ့ခါရမင်းကိုခန္ဓာတဆက်ဆက်တုံလာတယ်။ရောက်လာပြီလား။ရောက်ရင်ဖះကိုဥတိုင်။ဆရာကဖះကိုဥတိုင်ခံပေမဲ့အရေးမလုပ်တာကြောင့်။ကဲ။ဆိုင်ရကနောက်ခါနေနင်းချလိုက်စမ်း။အလို့အမိန်ပေးလိုက်ရာပိုးကခံနေရသူရမင်းကရှေ့ကိုငှားချသွားပြီးတော့ဖះကိုဥတိုင်တယ်။အဲ့နောက်မကျေနပ်တဲ့အမူအရာနဲ့ဟိတ်ဆရာမင်းကဘာကြောင့်ငါ့ကိုခေါ်ရတာလဲ။မင်းကဘာသူမလို့ဆရာကိုမင်းနဲ့ကတုံပြီးပြောတာလဲ။ဟေ့ငါကဘောဂဝရီငကားပြီကငကနတ်ဘရင်ဩမင်းကငကနတ်ဘရင်လားလင်ညာပြီးပြောနေတော့ငရေပြီးတင်းမြပူလောင်စေငါကတကယ်ကိုငကနတ်ဘရင်ကွာမင်းရဲ့ပညာကလည်းမသေးဘူးအရင်ဆရာတွေတုန်းကငါကိုယ်တိုင်မလာဘဲနဲ့ငါတပြည့်တွေကိုလွှတ်လိုက်တာသူ့လက်ပင်မှာဆွဲထားတဲ့ကြုတ်ထဲကရှင်တေဝူလိရုပ်ထုကြောင့်သူ့အနာကောငါလာလို့မရဘူးအခုမင်းကအမင်းပြန်ပြီးခေါ်လို့ငါလာလို့ရတာမင်းလွှတ်လိုက်တဲ့ကျိုးပိုင်စင်ကငါနာတော့မကတ်နိုင်ဘူးနောက်မှငါနာကတ်လို့ရပြီးတော့အတင်းခေါ်လို့ငါကိုယ်တိုင်လိုက်လာတာငါလည်းလာလို့မရတာနဲ့မင်းကခေါ်တာနဲ့အတော်ကိုဖြစ်သွားတာမင်းကိုကျေးဇူးတင်နေဩမင်းကတကူကြီးတဲ့ငကနတ်ဘရင်ဖြစ်ပြီးတော့ဘာလို့ရှင်တေဝလီရုပ်ထုကိုကြောက်ရတာလဲနောက်ပြီးတော့ဒီမင်းကလေးကိုရောဘာကြောင့်နှောက်ရှက်နေရတာလဲရှင်တေဝလီရုပ်ထုကိုသူ့လက်ပင်မှာဆွဲထားတဲ့အချိန်ကစပြီးတော့အနာကိုကတ်တာနဲ့မခံမရနိုင်အောင်ပူလာတယ်ဒါကြောင့်အဝေးကနေပဲစောင့်ကြည့်နေရတာ။ဘာကြောင့်လဲတော့ငါမသိဘူး။ငါကနှောက်ရှက်နေတာမဟုတ်ဘူး။သူကအရင်ဘွားကငါမိပြာလူပြည်ကိုတွားကျင်နေပူဇာလွန်းလို့လွတ်လိုက်ရတာ။ငါလိုငကနတ်ဘရင်မိပြာကိုအနိုင်ကျင့်စော်ကားတဲ့ကောင်တွေကိုအသိမ့်လုလိုက်တာ။အပြုတ်ဖြစ်လာတဲ့အချိန်မှာချီရေးဆိုတာတဲ့ကောင်တွေကိုလည်းသတိပေးခဲ့တာငါပဲ။နောက်ပြီးတော့အသက်24နှစ်ပြည့်ရင်ငကယ်ပြည်ကိုပြန်ခေါ်တော့မှာ။အသက်24နှစ်ဆိုတာနေလုံးနေလွတ်တုံးကလှုပ်ပြီးမှလူပြည်မှာတက်တန်းစေနေခွင့်ပြုပါမဖြစ်နိုင်ဘူးသူ့ကိုလှုပ်ခရေကလူပြည်မှာအသက်24နှစ်ပဲနေခွင့်ပြုမယ်လို့မှားလိုက်ပြီးသားဒါတောင်သူ့ကိုချီလွန်လို့ခွင့်ပြုပေးလိုက်တာဘာပဲဖြစ်ဖြစ်လေဒီဘက်မှာလည်းမိဘတွေကရှိနေတယ်အခုချိန်မှာမင်းကပြန်ခေါ်သွားမယ်ဆိုရင်သူတို့ခင်ဗျာဘယ်လောက်တောင်ခံစားရမလဲငါလည်းအခုခံစားနေရတာပဲကွာခွင့်မပြုနိုင်ဘူးမင်းကငါကနှိမ်မဆက်ချင်လို့မိတာရက်ခံနေတာမင်းကလက်မခံဘူးဆိုရင်တော့ငါ့ကိုအဆုံးမဆုံးနဲ့ဆရာနေသွေးရဲ့စကားကြောင့်ငကနဲ့ဘရင်ပုတ်ကတ်နေတဲ့ယမင်းကဒေါသထွက်လာပြီးတော့မျက်ထောင်နေချင်းနဲ့ကြည့်တယ်။ဒါပေမဲ့ချက်ချင်းမျက်နှာလွှဲပြီးတော့မင်းပညာကထက်လာပါလား။ဘေးမှလည်းမင်းကိုစောင်းရှောက်နေတဲ့အထိတ်ဝက်စားတွေကရှိနေတယ်။ငါဘာမှမတတ်နိုင်ဘူး။ဒါကြောင့်ဒီမင်းကလေးကိုလူပြည်မှာအသက်50ထိနေခွင့်ပြုမယ်။ဒီထက်တော့ထပ်ပြီးတော့မတိုးပေးနိုင်ဘူး။အဲ့ဒီခါဆရာနေသွေးကကိုမြင့်ဦးနဲ့မဝင်းအွေးတို့ကိုကြည့်တယ်။ကဲ။ဦးတို့ကြားတဲ့အတိုင်းပဲဒီမင်းကလေးကိုလူပြည်မှာအသက်50ထိနေခွင့်ပြုမယ်တဲ့။ဒီလောက်ဆိုကြည်နံကြပါ။ဟုတ်ကဲ့။ကြည်နံပါတယ်ဆရာ။
ဒါပေမဲ့တေချာထဲမှာမနှောက်ရှောက်တော့တေချာလုပ်ပေးပါကိုမြင့်ဦးတို့ကကျေနဲ့တယ်ဆိုတာကြောင့်ခေကောင်းပြီဒီမိန်ကလေးကိုလူပြင်မှာအသက်50ထိနေခွင့်ပြုတာလက်ခံနေဒါပေမဲ့ပေးထားတဲ့အသက်မပြည့်ခင်မှာနှောက်ရှက်တာတွေမလုပ်ပါဘူးလို့တစ္ဆာဆိုတစ္ဆာရေးတောက်ပြီးတော့မင်းနေရာကိုပြန်ပြီးတော့ဆရာနေသူလေငကနန်းဖရင်ကိုတစ္ဆာရေးတိုက်ပြီးတော့ရမင်းရဲ့ကိုခန္ဓာကနေပြန်လဲထွက်ခွာခိုင်းလိုက်တယ်။အဲဒီခါမှာမိမောတူဝင်နေတဲ့ရမင်းကိုပြုစုစားပြီးတော့အကြောင်းဆုံးပြောပြလိုက်တယ်။ရမင်းအေးလေဆရာနေသွေးကိုကျေးဇူးတင်စွာနဲ့ရှိခိုးခေါ်တယ်။ကိုမြင့်ဦးနဲ့မဝင်းအေးတို့ကတမင်းဖြစ်သူရမင်းအတွက်စိတ်အေးသွားကြပြီးတော့ဆရာနေသွေးကိုနှုတ်ဆက်ပြီးတော့ပြန်သွားကြတယ်။ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇာလံပြီးဆုံးပါပြီ။နားထောင်သမီးဆွေများလည်းကိုစိတ်နှစ်ဖြာကျမ်းမှာကျမ်းသာတော်မူကြပါစေခင်ဗျာ။